မင်္ဂလာပါခုဆိုရင်ကျမတို့က2023ကိုကုန်ဆုံးမှုအတွက်နောက်ဆုံးလဖြစ်တဲ့ဒီဇင်ဘာလကိုရောက်ရှိလာပါပြီတိတ်မကြခင်အတွင်းမှာ2023ကိုကျမတို့နှုတ်ဆက်ပြီးတော့2024အတွက်ကိုကြိုဆိုရတော့မှာပြင်ဆင်ရတော့မှာပါအဲ့ဒါကြောင့်မလို့ခုနှစ်တစ်နှစ်ရဲ့နောက်ဆုံးလဖြစ်တဲ့ဒီဇင်ဘာလကျမတို့တွေအတွက်အကောင်းဆုံးကိုယ့်ရဲ့ financial goals တွေကိုပြန်လည်ပြီးတော့သုံးသပ်တဲ့အကောင်းဆုံးချိန်လေးဖြစ်ပါတယ်။ပြန်ပြီးကြည့်လိုက်မယ်ဆိုလို့ရှိရင်ချိန်ဆိုတာခဏလေးပဲဒီပြီးခဲ့တဲ့12လအတွင်းကိုကြည့်မယ်ဆိုလို့ရှိရင်ကိုယ့်ရဲ့ဒီ family အတွင်းမှာဘာတွေပြောင်းလဲသွားလဲလက်ထပ်ထားတာမျိုးတွေရှိလားကိုကဒီကလေးတွေမိသားစုတိုးပွားလာတာမျိုးတွေရှိလားစရှိသဖြင့်ပေါ့နော်ကိုတစ်နှစ်အတွင်းမှာကိုယ့်ရဲ့ဒီအလုပ်အကိုင်ပြောင်းရွှေ့တွေနောက်ပြီးတော့မိသားစုအရေးအတွက်တိုးပွားလာတာတွေပြီးရင်ကိုယ့်ရဲ့ဒီငွေကြေးပေါ့နော်ရင်းနှီးမြှုပ်နှံမှုတွေမှာဘာတွေပြောင်းလဲသွားလဲအဲ့ဒါတွေအကုန်လုံးကိုဒီဇင်ဘာလမှာကျမတို့ကပြန်ပြီးတော့ကြည့်ဖို့အကောင်းဆုံးအချိန်ပါပဲသိမကြခင်2024ကိုရောက်ပြီဆိုရင်လည်းတစ်လနှစ်လအတွင်းမှာကျမတို့ကအခွန်ဆောင်ရမယ့် test season ကိုလည်းရောက်ရှိလာတော့မှာအဲ့လိုအခွန်ဆောင်တဲ့အခါကြားလို့ရှိရင်ကိုကဘယ်လိုနည်းလမ်းတွေနဲ့ဒီ2023အတွက်ကိုအခွန်တွေ short ချလို့ရမလဲနောက်ပြီးတော့ကိုကအိမ်ဝယ်ဖို့စဉ်းစားထားတဲ့သူတွေဆိုလို့ရှိရင်လည်းနောက်နှစ်မှာအိမ်ဝယ်ဖို့အဆင်သင့်ဖြစ်အောင်လို့ဘယ်လိုမျိုးတွေကြိုပြီးတော့ပြင်ဆင်ရမလဲအဲ့ဒါကြောင့်မလို့အခုလိုဒီဇင်ဘာအချိန်ကဒီလိုမျိုးကိုယ့်ရဲ့ financial goals တွေကိုကိုယ့်ရဲ့လိုအပ်ချက်နဲ့ပေါ်မူတည်ပြီးတော့ပြင်ဆင်ဖို့အကောင်းဆုံးအချိန်ဖြစ်ပါတယ်အဲ့ဒါကြောင့်မလို့ဒီနေ့ဗီဒီယိုမှာတော့ကျမတို့တွေလူတိုင်းနှစ်မကုန်ခင်မှာပြင်ပြီးတော့ကြည့်တဲ့ဒီ financial checklist တွေကိုတစ်ခုချင်းစီရှင်းပြပေးသွားမှာဖြစ်ပါတယ်ကျမနာမည်ဝင်းမြတ်သူပါကျမက US မှာဆီယာတော်မြို့မှာနေထိုင်နေအိမ်ချမ်းမြေအယောင်းဝယ်လဲလုပ်သလိုကိုယ်တိုင်လည်းအိမ်ချမ်းမြေမှာရင်းနှီးမြှုပ်နှံမှုတွေပြုလုပ်ပါတယ်အိမ်ချမ်းမြေနဲ့ပတ်သက်လာလို့ရှိရင် mortgage loan နဲ့ပတ်သက်လာလို့ရှိရင် American တနိုင်ငံလုံးကိုကျမကူညီဆောင်ရွက်ပေးလို့ရပါတယ်ကိုယ့်ရဲ့ year end finance တွေကို review လုပ်တဲ့အခါမှာအရေးအကြီးဆုံးကကိုယ့်ရဲ့ financial plan ကိုပြန်ပြီးတော့ကြည့်ဖို့ပါအဲ့တော့ဒီ2023ခုနှစ်မှာကိုမှ financial goals တွေသတ်မှတ်ခဲ့တယ်ဆိုရင်အဲ့ဒီ goals တွေကိုကိုကရရှိခဲ့သလားဝင်ငွေကိုပြန်ကြည့်ပါကိုယ့်ရဲ့ထွက်ငွေတွေကိုပြန်ကြည့်ပါကိုဘယ်နေရာတွေမှာအသုံးတွေများနေလဲဘယ်နေရာတွေမှာမလိုအပ်ဖဲနဲ့waste ဖြစ်နေလဲဒါမှမဟုတ်ရင်ကိုယ့်ရဲ့ဝင်ငွေကတိုးတင်သလောက်မတိုးဖြစ်ခဲ့သလားအဲ့လိုမျိုးအကုန်လုံးပြန်ကြည့်ဖို့လိုအပ်တယ်ကိုယ့်ရဲ့မိသားစုထဲမှာဆိုလို့ရှိရင်လည်းကိုမမိသားစုဝင်တွေတိုးလာလားလျော့သွားလားကိုယ့်ရဲ့ life မှာဘလို့အပြောင်းလဲတွေရှိလဲလာမယ့်နှစ်ကြာလို့ရှိရင်ရောကိုယ့်ရဲ့ financial goals တွေကိုကိုကဘယ်လိုမျိုးရည်ရွယ်သတ်မှတ်ချင်တယ်လဲအစရှိသဖြင့်ကိုယ့်ရဲ့ financial plan ကိုချပြီးတော့ရေးဖို့လိုအပ်ပါတယ်အဲ့လိုရေးတဲ့အခါမှာလည်းတကယ်လို့ကိုမ financial plan လုပ်ဖို့အတွက်ကို budget sheet တွေပါတယ်လိုအပ်တယ်ဆိုလို့ရှိရင်ကျမရဲ့ website မှာသွားပြီးတော့ download လုပ်လို့ရပါတယ် link ကိုဒီ video ရဲ့အောက်မှာပေးထားပါတယ်အဲ့တော့ကိုယ့်ရဲ့ဒီ financial goals တွေ plan တွေကိုအသစ်ပြန်ပြီးတော့ရေးဆွဲတဲ့အခါမှာကိုကလာမယ့်နှစ်ကြာလို့ရှိရင်ကိုမှတခြားကြီးမားမားငွေသုံးစရာဘယ်နေရာတွေမှာလိုအပ်မလဲပြီးတော့ကိုယ့်ရဲ့ဒီ budget ထဲမှာဘာတွေကတော့အသုံးစရိတ်ဖြစ်နိုင်လဲဘယ်ဟာတွေကတော့ကိုယ့်ရဲ့ဝင်ငွေအနေနဲ့ပို့ပြီးတော့များလာနိုင်တယ်လေအစရှိသဖြင့်တေချာပြန်ပြီးတော့ review လုပ်ဖို့လိုအပ်ပါတယ်အဲ့လိုလုပ်တဲ့အခါမှာလည်းကိုပြန်ပြီးတော့honest ဖြစ်ဖို့လည်းလိုအပ်တယ်ကိုအမှန်တကယ်လိုအပ်တာတွေကိုမှန်ကန်နဲ့ခြာရေးဖို့ကအရင်ရေးကြည့်ပါတယ်ဒုတိယ review လုပ်ရမယ့်အရာကဘာလဲဆိုတော့ကိုယ့်ရဲ့ employment ကနေရတဲ့ benefits တွေကိုပြန်ပြီးတော့ reviews လုပ်ရမှာပါတော်တော်များများကအလုပ်ကနေရရှိတဲ့ 401k တို့ကိုတည်တံ့ဖွင့်ထားတဲ့ IRA account တို့ကိုဖွင့်ထားပြီးမယ်နှစ်ကုန်တိုင်းအမြဲတမ်းမှာပြန်ကြည့်ဖို့အတွက်ကိုသတိမေ့လျော့နေတတ်ပါတယ်အဲ့လိုမျိုးဖြစ်တယ်ဆိုလို့ရှိရင်တော့အခုကျမသတိပေးလိုက်ပါတယ်နော်ကိုယ့်ရဲ့ 401k ကိုပြန်ပြီးတော့ကြည့်ပါအခု2023အတွက်ကို maximum contribution လုပ်လို့ရတဲ့ amount က22,500ပါအဲ့လိုဖြစ်ပြီးတော့ဒီ IRA မှာ invest လုပ်တယ်ဆိုလို့ရှိရင်တော့ IRA account ရဲ့ maximum contribution က6,500ပါအဲ့ဒါကြောင့်မလို့ဒီ 401k တွေ IRA တွေကိုဖွင့်ထားတာရှိတယ်ဆိုလို့ရှိရင်ဒီ2023အတွက်ကို contribute လုပ်ပြီးသွားပြီလားကိုသတ်မှတ်ထားတဲ့contribution amount ပေါ့နော်ကိုဘလောက်ကိုအဲ့ဒီကိုထည့်ပြီးစုမယ်လို့သတ်မှတ်ထားတာပြည့်သွားပြီလားမပြည့်သေးဘူးဆိုရင်ဒီဇင်ဘာလထည့်လို့အခုချိန်မှာအဲ့ဒီမပြည့်သေးဘူးဆိုလို့ရှိရင်ဒီအကောင့်တွေကိုငွေထည့်ပြီးစုဖို့နောက်ဆုံးအချိန်မှာပဲပြီးသွားလို့ရှိရင်ကိုကဒီ401
account တို့ဘာတို့ကအလောက်ကပေးထားတယ်ဆိုပေမဲ့ဒီ account တွေကိုဝင်ပြီးတော့ဒီသူတို့သတ်မှတ်ထားတဲ့ဒီ stock တွေ bonds တွေဒီကိုယ့်ရဲ့investment ပေါ့နော် portfolio ကိုသဘောကျရလားဆိုတာကိုလည်းပြန်ပြီးကြည့်ဖို့လိုအပ်ပါတယ်ဒီနှစ်မှာကို return ဘယ်လောက်ရခဲ့လဲဒီဟာကိုကြိုက်လားဒါမှမဟုတ်လို့ရှိရင်နောက်နှစ်ကြာလို့ရှိရင်ရောကိုပြောင်းကျင်လားအစရှိသဖြင့်ပေါ့လေကိုယ့်ရဲ့ goals နဲ့ကိုယ့်ရဲ့ဒီ finance ပေါ်မူတည်ပြီးတော့ဒီຢာတွေကိုလည်းပြန်ပြီးတော့လေ့လာသုံးသပ်ဖို့လိုအပ်ပါတယ် IRA account မရှိသေးတဲ့သူတွေကဖွင့်ကျင်နေဆိုလို့ရှိရင်လေ IRA account ကိုယ့်အကိုအပြင်က brokerage မှာဘာမှမဆိုဖွင့်လို့ရတယ်ဒီ IRA account ထဲမှာလည်းကို invest လုပ်မယ်ဆိုလို့ရှိရင်ဘယ်လို investment တွေကိုလုပ်သင့်လဲကိုယ့်ရဲ့ long term goal ကဘာလဲကိုယ့်ရဲ့ short term goal ကဘာလဲဒါတွေကိုနားလည်တော့မှသာ investment တွေကိုကိုကအကျိုးရှိရှိအသုံးချနိုင်မှာဖြစ်ပါတယ် 401k တို့ IRA တို့ကိုဘယ်လိုမျိုး invest လုပ်ရမလဲမသိဘူးဆိုလို့ရှိရင်ကျွန်မဖွင့်ထားတဲ့ Grow and Win online learning မှာ basic investment training ရှိပါတယ်ဒီလိုမျိုး retirement account တွေကိုဘယ်လိုမျိုးဖွင့်လဲဆိုတာနဲ့ဒီ account တွေထဲမှာ invest လုပ်လို့ရှိရင်ကိုယ့်ရဲ့ portfolio ကိုယ့်ရဲ့ရွယ်ချက်ပေါ့နော် goals နဲ့လိုက်ညီအောင်လို့ဘယ်လိုမျိုး invest လုပ်ရမလဲဆိုတာတွေကိုသင်ပေးထားပါတယ်နောက်တစ်ခုကပါလဲဆိုတော့ကိုယ့်ရဲ့ကျန်းမာရေးနဲ့ပတ်သက်တဲ့ insurance account တွေကိုပြန်ပြီးတော့လေ့လာသုံးသပ်ရမှာပါအခုကိုဒီနှစ်မှာအလောက်ကပေးထားတဲ့ HSA account တို့ဒါမှမဟုတ်လို့ရှိရင် FSA account တို့ရှိတယ်ဆိုလို့ရှိရင်အဲ့ဒီထဲမှာထည့်ထားတဲ့ငွေတွေရောသူတို့သတ်မှတ်ထားတဲ့ကိုအမြင့်ဆုံးပေါ့နော် contribute လုပ်လို့ရတဲ့ amount တွေလားဒါမှမဟုတ်လို့ရှိရင် FSA account ထဲမှာဆိုလို့ရှိရင်လည်းဒီ account တွေကငွေတွေကိုကိုကသုံးပြီးသွားပြီလားနောက်နှစ်ကို carry over လုပ်လို့ရရလားဆိုတာတွေကိုပြန်ပြီးတော့သုံးသပ်ရမယ်တကယ်လို့ကိုယ့်ရဲ့ account ထဲမှာထည့်ထားတဲ့ငွေတွေကနောက်နှစ်ကိုတည်သွားလို့မရဘူးဆိုလို့ရှိရင်တော့ဒီနှစ်မကုန်ခင်မှာကိုကလိုအပ်တဲ့ဝယ်ယူမှုတွေကိုပြုလုပ်ရမယ်ဒီငွေကိုသုံးပြီးတော့ကျန်းမာရေးနဲ့ပတ်သက်တဲ့ဒီဝယ်ယူမှုတွေဆေးဝယ်တာတွေတခြားသူတို့သတ်မှတ်ထားတဲ့ခွင့်ပြုထားတဲ့ဒီ product ဝယ်တာတွေကိုပြုလုပ်ဖို့လိုအပ်ပါတယ်နောက်ပြီးတော့ကိုယ့်ရဲ့ဒီ health insurance နဲ့ပတ်သက်တဲ့ဒီ coverage ကိုလည်းပြန်ပြီးတော့သုံးသပ်ပေးရမယ်ကို့မှာလာမယ့်နှစ်အတွက်ကြာလို့ရှိရင်ဘလောက်ဒီတဲကိုဘလောက် contribute လုပ်ရမလဲလာမယ့်နှစ်မှာကို့မှာကျန်းမာရေးနဲ့ပတ်သက်ပြီးတော့ဆေးကုစရာတွေလိုအပ်မလားဒါမှမဟုတ်လို့ရှိရင်ကိုယ့်ရဲ့ကျန်းမာရေးကဒီတိုင်းပဲရှိနေမှာလားကိုယ့်ရဲ့မိသားစုထဲမှာရောကလေးတွေရှိတယ်ဆိုရင်ဒီကလေးတွေရဲ့ကျန်းမာရေးကဘယ်လိုလဲသူတို့မှာအထူးဆေးကုသဖို့လိုအပ်ချက်တွေရှိလားအစရှိသဖြင့်ကိုကပြန်လဲစဉ်းစားပြီးတော့ဒီ health insurance account တွေကိုလည်းပြန်ကြည့်ရမယ်ပြီးသွားလို့ရှိရင် health insurance နဲ့ပတ်သက်တဲ့ဒီ saving account တွေဖြစ်တဲ့ HSA တို့ FSA တို့ကိုလည်းပြန်ပြီးတော့ကြည့်ဖို့အတွက်လိုအပ်ပါတယ်နောက်တစ်ချက်ကကြတော့အခွန်ဆောင်မှုအတွက်ပြန်ပြီးတော့ပြင်ဆင်တာပါအဲ့လိုအခွန်ဆောင်တဲ့အခါမှာလည်းကိုက W2 နဲ့အလုပ်လုပ်တယ်ဝန်ထမ်းလုပ်တယ်ဆိုလို့ရှိရင်တော့ပို့ပြီးတော့လွယ်ကူတယ် straight forward ဖြစ်တယ်ကိုရတဲ့ဝင်ငွေတွေကနေမှကိုမှ W2 မှာပေးထားတဲ့အတိုင်းပဲအခွန်ဆောင်ရမှာပါဒါပေမဲ့ကိုက1099သမားဖြစ်တယ် self employed နဲ့အလုပ်လုပ်တယ်ကိုပိုင်စီးပွားရေးလုပ်တယ်ဆိုလို့ရှိရင်တော့ကိုယ့်ရဲ့အခွန်မဆောင်ခင်မှာကြိုတင်ပြီးပြင်ဆင်ဖို့လိုအပ်ပါတယ်ကိုယ့်ရဲ့ဒီ2023မှာကိုဝင်ငွေဘယ်လောက်ရခဲ့သလဲပြီးတော့ကိုကအခွန်ဘယ်လောက်ဆောင်ခြင်းလဲကိုကတကယ်လို့များအစိုးရပေးထားတဲ့ health insurance တွေကိုယူထားတယ်ဒါမှမဟုတ်အိမ်တွေလည်းဝယ်ထားပြီးသွားပြီဆိုလို့ရှိရင်ဒါတွေမပြုတ်အောင်လို့အခွန်ဆောင်တဲ့အခါမှာကိုယ့်ရဲ့ deduction တွေကဘယ်လောက်ရှိရမလဲပြီးရင်ဘာအကျိုးခံစားခွင့်တွေရှိနိုင်တယ်လဲ tax credit တွေဘာတွေရနိုင်တယ်လဲဒါတွေကိုကြိုပြီးတော့စီစဉ်ရမယ်ကိုယ့်ရဲ့ဝင်ငွေကအရန်များနေတယ်ဆိုလို့ရှိရင်ဒီငွေတွေကိုဒီ tax advantage ပေါ့နော် retirement account တွေကိုဘယ်လောက်ထည့်ဖို့လိုအပ်တယ်လဲဒါတွေကိုလည်းခုချိန်တွေကကြိုတင်ပြီးတော့စီစဉ်ထားတာကောင်းပါတယ်ဘာလို့လဲဆိုတော့ရှင်းနှစ်အခွန်ဆောင်ကန်ကြီးကြတော့မှဆိုလို့ရှိရင်ကို့အခွန်ဆောင်ပေးတဲ့သူတွေကလည်းအချိန်မှာအရန်အလုပ်များတယ်လူတွေအများကြီးကိုဆက်ဆံရတာဖြစ်တဲ့အတွက်သူတို့လည်းကို့တယောက်ချင်းစီရဲ့လိုအပ်ချက်ကိုအချိန်မပေးနိုင်ဘူးအဲ့ဒါကြောင့်မလို့ကိုကအခုကတည်းကကြိုတင်စဉ်းစားထားပြီးတော့ကိုမသိတာတွေရှိတယ်ဆိုလို့ရှိရင်ကိုယ့်ရဲ့ခွန်ဆောင်ပေးတဲ့သူတွေနဲ့ကြိုတင်ပြီးတော့တိုင်ပင်လို့ရတယ်နောက်တကယ်လို့များ2024မှာအိမ်ဝယ်ဖို့စဉ်းစားနေတဲ့သူတွေဆိုလို့ရှိရင်လည်းအခုကတည်းကကြိုပြီးတော့ပြင်ဆင်ရမယ်ကိုကဝင်ငွေဘယ်လောက်ရှိဖို့လိုအပ်တယ်လဲနောက်နှစ်မှာအခွန်ဘယ်လောက်ဆောင်ရမလဲကိုဝယ်ခြင်းတဲ့အိမ်ကကိုဝယ်ခြင်းတဲ့ market မှာဈေးနှုန်းဘယ်လောက်ရှိနိုင်တယ်လဲပြီးတော့အဲ့ဒီအချိန်မှာရှိတဲ့အတိုးနှုန်းနဲ့ပြန်ပြီးတော့တွက်လို့ရှိရင်ကို့မှာ down payment ဘယ်လောက်ရှိမလဲဒါဆိုရင်ကိုယ့်ရဲ့ income ကဒီချက်တွေပေါ်မူတည်ပြီးတော့ကိုကသတ်မှတ်ရမှာပါအဲ့ဒါကြောင့်မလို့1099သမားတွေကိုပိုင်စီးပွားရေးလုပ်တဲ့သူတွေဆိုလို့ရှိရင်ဒီလိုမျိုးကိုက major purchase တွေကိုမလုပ်ခင်မှာအခွန်သမားဒီတက်ဆောင်ပေးတဲ့သူတွေဒါမှမဟုတ်လို့ရှိရင် real estate professional mortgage lender တွေနဲ့ကြိုတင်ဆွေးနွေးလို့ရပါတယ်ကျမရဲ့ client တွေဆိုလို့ရှိရင်လည်းတကယ်လို့ရှင်းနှစ်မှာအိမ်ဝယ်ဖို့အစီအစဉ်တွေရှိတယ်ဆိုရင်ကျမကြိုတင်ပြီးတော့
အကျဉ်းချင်းပေးမှာပါအခုဘယ်လောက်ဆောင်တင်တယ်လဲဘယ်လောက်တဲ့အိမ်ကိုဝယ်လို့ရလဲဆိုပြီးတော့ကျမကိုဆက်သွယ်လို့ရပါတယ်နောက်တစ်ချက်ကကြတော့ကိုယ့်ရဲ့ retirement account တွေကိုပြန်လည်ပြီးတော့ကြည့်ရမယ်အရှိမပြောခဲ့သလိုပဲကို retirement account တွေကိုတကယ်လို့များအခုဖွင့်ဖို့လိုအပ်တယ်ဆိုတဲ့လူတွေက retirement account တွေကိုဖွင့်မှာအဲ့ဒီထဲမှာငွေကို contribute လုပ်ဖို့လိုတဲ့လူတွေငွေစုဖို့လိုတဲ့လူတွေကသတ်မှတ်ထားသလောက်ကိုထည့်ချင်သလောက်ကိုကြိုပြီးတော့ထည့်ထားပါတချို့ကြတော့လေ retirement account ဆိုပေမဲ့သူကသတ်မှတ်ထားတဲ့ဝင်ငွေပမာဏပေါ်မူတည်ပြီးတော့ Roth IRA မှာ invest လုပ်အောင်မှာလားဒါမှမဟုတ် traditional မှာ invest လုပ်အောင်မှာလားဆိုပြီးရှိတယ်အဲ့ဒါကြောင့်မလို့တကယ်လို့များကိုကသူတို့သတ်မှတ်ထားတဲ့ငွေပမာဏထပ်ပိုပြီးများနေလို့Roth IRA မှာ invest လုပ်လို့မရဘူးဆိုလို့ရှင်လေဘယ်လိုနည်းလမ်းနဲ့ backdoor ပြန်ပြီး invest လုပ်လို့ရမလဲအစရှိသဖြင့်ခုတည်းကကြိုတင်ပြီးတော့ပြင်ဆင်သင့်ပါတယ်ဒီ Roth IRA မှာ invest လုပ်တာနဲ့ဒီ traditional IRA မှာ invest လုပ်တာဘာတွေကွာလဲဆိုလို့ရှင်တော့ကျမရဲ့ဒီ retirement saving account အကြောင်းရှင်းပြထားတဲ့ video ကိုlink ကိုပေးထားပါတယ်အဲ့ဒီ video မှာသွားပြီးတော့ကြည့်လို့ရပါတယ် retirement account တွေကိုပြန်ပြီးတော့ကြည့်တဲ့အခါမှာလည်းကို invest လုပ်ထားတဲ့ strategy ကိုသဘောကျရဲ့လားပြီးတော့လို့ရှိရင်ကိုရဲ့ဒီ invest လုပ်ထားတဲ့ return ကရလဒ်တွေကကို retirement goal နဲ့ကိုက်ညီမှုရှိရဲ့လားကိုရဲ့ life မှာဘာအပြောင်းလဲတွေရှိလဲအဲ့ဒီပေါ်မူတည်ပြီးတော့ကိုရဲ့ portfolio ကိုလည်းပြန်လည်ပြီးတော့ adjust လုပ်သင့်ပါတယ်အဲ့လိုမျိုးဘယ်လိုလုပ်ရမလဲဆိုရင်တော့ကျမရဲ့ဒီ grow and win သင်တန်းကသင်ပေးတဲ့ business investment training မှာဒီလိုမျိုးကိုယ့်ရဲ့ retirement ကိုဘယ်လိုမျိုး manage လုပ်လဲဆိုတာကိုသင်တန်းရှိပါတယ်အဲ့ဒီမှာသွားပြီးတော့လေ့လာလို့ရပါတယ်အဲ့လိုမျိုး retirement ကိုစုတဲ့အခါမှာလည်းကိုယ့်ရဲ့အသက်ကိုပြန်ပြီးတော့ကြည့်ရမယ်ကိုကပင်စင်ယူဖို့အတွက်နီးနေပြီလားပင်စင်ယူဖို့နီးတဲ့လူတွေကတော့အရင်ကြီး risk များတဲ့ investment တွေကိုရွေးသိမ့်ပြီးတော့အသက်ငယ်သေးတဲ့သူတွေကတော့ပို့ပြီးတော့ aggressive ဖြစ်တဲ့ investment တွေမှာရွေးချယ်ပြီးတော့ invest လုပ်ဖို့လိုအပ်ပါတယ်နောက်ထပ် review လုပ်ရမယ့်အရာပါလဲဆိုတော့ကိုယ့်ရဲ့ credit card တွေ debit card တွေအဲ့ဒါတွေကိုပြန်ပြီးတော့ကြည့်ရမယ်ကိုဘယ်လောက်ထိဒီ2023မှာကုန်ကျစရိတ်တွေရှိခဲ့တယ်လဲအကျွေးတွေကဒီဘယ် credit card တွေကိုအကျွေးတွေပေးရလဲဘယ်ဟာတွေကိုကိုကဒီအကျွေးတွေအားလုံးပေါင်းပြီးတော့ consolidate လုပ်လို့ရပြီးတော့ payment plan တွေလုပ်တင်လားကိုယ့်ရဲ့ credit score ကဘယ်လောက်ရှိနေတယ်လဲနောက်ပြီးသွားလို့ရှိရင်ဝင်ငွေအဖြစ်ဆိုရင်လည်းကိုယ်ဝင်ငွေကဘယ်လောက်လဲဒီဝင်ငွေကိုတိုးလာအောင်ဘယ်လိုလုပ်နိုင်လဲဒါမှမဟုတ်ရင်ဒီကိုမှရှိတဲ့ဒီ emergency saving ပေါ့နော်ကိုကဘယ်နေရာမှာထားလဲကိုရတဲ့အတိုးကရောနည်းနေလားများနေလားကိုရတဲ့အတိုးကဒီ market rate ဖြစ်ရလားခုကျမအကြံတစ်ခုပေးချင်တာကဘာလဲဆိုတော့တကယ်လို့ကိုမှဒီ saving ထဲမှာပေါ့နော် emergency အတွက်ကို saving ထဲမှာထားတဲ့လူတွေတချို့ကြတော့လည်းပတ်စံကိုဒီရိုးရိုးတန်းတန်းဘာမှအတိုးမရတဲ့ checking account ထဲမှာအများကြီးရှိနေတတ်တာမျိုးတွေရှိတယ်အဲ့ဒါမျိုးဆိုရင်ရောဘယ်လိုမျိုး saving နဲ့ကိုထည့်ရမလဲခုနောက်ပိုင်း online saving တွေက 4.5% တချို့ဆိုရင် 5% လောက်ထိပေးတာတွေရှိပါတယ်အဲ့တော့အဲ့လိုမျိုးစုံစမ်းပါပြီးရင်ဘယ် bank တွေက FDIC insurance amount ကဘယ်လောက်လဲအဲ့တော့ကို saving ကိုထားလို့ရှိရင်စိတ်ချရမလားဒါမှမဟုတ်လို့ရှိရင်လေကိုရဲ့ဒီ investment နဲ့ပတ်သက်ပြီးတော့ဒီငွေတွေကိုတချို့တစ်ဝက်ကို invest လုပ်တင်လား invest လုပ်တဲ့အခါကျလို့ရှိရင်ရောဘယ်လို stock တွေကိုကိုကဝယ်တင်တယ်လဲအစရှိသဖြင့်ပေါ့နော်အကြံပြင်းကိုရဲ့ဒီဝင်ငွေထွက်ငွေ credit debit ကိုနားလည်ထားဖို့လိုအပ်ပါတယ်နောက်ထပ်အရေးကြီးတာတစ်ခုကဘာလဲဆိုတော့ကိုရဲ့မိသားစုအတွက်ကို estate planning လုပ်တာပါကျမတို့ကရှေ့မှာလာမယ့်လအတွင်းမှာအနာဂတ်မှာဘာတွေဖြစ်မလဲဆိုတာကိုဘယ်သူမှကြိုမသိနိုင်ဘူးအဲ့ဒါကြောင့်မလို့ကို့မှာရှိတဲ့ပိုင်ဆိုင်မှုတွေကိုကိုတစ်ခုခုဖြစ်တဲ့အခါမှာကိုယ့်ရဲ့မိသားစုကိုဘယ်လိုမျိုးခြံထားခဲ့မလဲဆိုတာကိုကြိုတင်ပြီးတော့စဉ်းစားသင့်ပါတယ်အဲ့တော့ကို့မှာရှိတဲ့ဒီ bank account တွေ saving account တွေ investment account တွေမှာ beneficiary တွေရှိပြီလားနောက်ပြီးတော့ရင်ကိုယ့်ရဲ့ဒီအိမ်တွေရောကိုပိုင်တဲ့အိမ်တွေ investment properties တွေကိုရောကိုယ့်ရဲ့မိသားစုကိုဘယ်လိုမျိုးခြံထားခဲ့မှာလဲဒါတွေကကြိုပြီးတော့စဉ်းစားထားဖို့လိုအပ်တယ်အဲ့လိုမစဉ်းစားထားဘူးဆိုလို့ရှိရင် American နိုင်ငံမှာပိုင်ရှင်တစ်ခုခုဖြစ်သွားပြီဆိုလို့ရှိရင်ဒီပိုင်ဆိုင်မှုတွေက probate ထဲကိုရောက်သွားတယ်အဲ့ခါကျရင်မိသားစုဝင်တွေအနေနဲ့လာပေါင်းများစွာအကြာကြီးဆောင်ပြီးသွားတော့မှဒီ probate ထဲမှာရှိတဲ့ပိုင်ဆိုင်မှုတွေကိုရရှိနိုင်တယ်အဲ့မှာလည်းအခွန်တွေအစမတန်ပေးရတတ်တယ်ကိုကမသိဘူးဆိုလို့ရှိရင်ဒါကြောင့်ဒီလိုຢာတွေကိုအခုကတည်းကကြိုတင်ပြီးတော့ပြင်ဆင်ထားတဲ့နဲ့ပြီးတော့ life insurance ကလည်းအရင်အရေးကြီးပါတယ်ကိုမှကိုမရှိတော့တဲ့အခါမှာကိုမိသားစုကိုအကာအကွယ်ပေးဖို့အတွက်လုံလောက်တဲ့ life insurance plan ကိုမှရှိပြီလားဆိုတာကိုလည်းစဉ်းစားသင့်ပါတယ်ဒါကတော့အခု2023မကုန်ခင်မှာလူတိုင်းကိုယ့်ရဲ့ financial plan တွေ goals တွေကိုနှစ်မကုန်ခင်မှာပြန်ပြီး
ကြည့်တဲ့အရာတွေပါကြည့်တဲ့အခါကြားလို့ရှိရင်လည်းဒီ checklist တွေအတိုင်းအချက်တွေကိုပြန်ပြီးတော့လေ့လာသွားမယ်ဆိုလို့ရှိရင်ကိုယ့်အတွက်ကောကိုမိသားစုအတွက်ကောလုံလောက်တဲ့ protection ကိုရရှိမှာဖြစ်ပါတယ်